ောက်ချက်မျိုးရေစခန်းအနီးမှာရှိတဲ့စားတောက်ဆိုင်တဆိုင်မှာတန်ခါတစ်ပါးကိုဝိုင်းဝန်းရိုက်နှက်တဲ့အတွက်တရားစွဲဆိုထားတဲ့အမျိုးသားနှစ်ဦးကိုဇန်နဝါရီလ17ရက်နေ့နံနက်ပိုင်းကမင်္ဂလာရုံမြို့နယ်တရားရုံးမှာရုံးထုတ်ခဲ့တယ်လို့သိရပါဗျ။အဲ့ဒီရုံးချိန်မှာတော့အမှုနဲ့ပတ်သက်ပြီးတရားလိုပြသက်သေအဖြစ်စစ်ဆေးဖို့အတွက်အခင်းဖြစ်စဉ်ကရိုက်နှက်ခံခဲ့ရတဲ့ဆရာတော်ဗတ္တနာအိနကကိုစစ်ဆေးဖို့အတွက်တမန်စာထုတ်ချင်းဆိုထားပေမဲ့တမန်စာအတိမဖြစ်တဲ့အတွက်အမှုကိုမစစ်ဆေးဖြစ်ခဲ့ပေရုံးချင်းကိုဇန်နဝါရီလ25ရက်နေ့ကိုပြန်လည်ချင်းဆိုခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့2019ခုနှစ်နိုဝင်ဘာလ28ရက်နေ့ကထောက်ချက်မြို့ရဲစခန်းအနီးမှာရှိတဲ့လာမင်းသာနှင့်စားတောက်ဆိုင်ကိုဆရာတော်ဗတ္တနာအိနကဓမ္မစရိယာမှစေးတောက်ဖို့အတွက်ရင်တွေးတောင်းတောက်စဉ်ဖုန်ကြီးနဲ့အရက်ဆိုင်နဲ့ဘာဆိုင်လို့လဲအရက်သမားဖုန်ကြီးလားဖုန်ကြီးအတူကဖန်းကွာရိုက်ကွာလို့ပြောဆိုပြီးလူတချို့ကဝိုင်းဝန်းရိုက်နှက်ခဲ့တာဖြစ်တယ်လို့နိုင်ငံတော်ဗဟိုတန်ကဝန်ဆောင်ပသိမ်မြစီမာယုံကျောင်းဆရာတော်ကြီးနဲ့ကာယကံရှင်ဆရာတော်ဗတ္တနာအိနကဓမ္မစရိယအပါအဝင်တန်ဃာတော်များတင်းစာရှင်လင်းပွဲမှာဆရာတော်တွေကမိန့်ကြားခဲ့ပါတယ်တရားစွဲဆိုခံထားရတဲ့မြင့်ကျော်ဆိုသူဟာဥပညာသာရဘွဲ့အမည်နဲ့ခမုံရွာမှခမုံကျေးရွာအုပ်စုအေးမြဆံပြောကျောင်းသားရဲ့ကျောင်းနိုင်ဆရာတော်တစ်ပါးဖြစ်ပြီးလူမှုရေးကိစ္စတွေအရက်သေးစာတောက်စားတာတွေမကြာခဏပြုလုပ်တတ်တဲ့အတွက်ကြီးရွာနဲ့အစင်မပြေတဲ့ဘုံကြီးတစ်ပါးဖြစ်ကပြစ်မှုဖြစ်ပွားရာလာမင်းသာနဲ့စားတောက်ဆိုင်ကို Facebook ရေးစားဖြစ်သူနဲ့ချင်းတွေးဖို့အတွက်လိုဝတ်လဲပြီးရောက်ရှိတောက်စားနေချိန်မှာပြစ်မှုကျူးလွန်ခဲ့တာဖြစ်တယ်လို့ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့လိုတန်ကားတစ်ပါးကိုဝိုင်းဝန်းရိုက်နှက်ခဲ့တဲ့အမှုအတွက်စိုင်းပိုင်ရှင်ဖြစ်သူဦးအောင်မို့ကိုဇန်နဝါရီလ3ရက်နေ့ကဖမ်းဆီးခဲ့ပြီးမြင့်ကျော်ဆိုသူကိုဒီဇင်ဘာလ5ရက်နေ့ကလက်ဗရန်မြို့နယ်မှာဖမ်းဆီးရမိခဲ့တာဖြစ်တယ်လို့သိရပါတယ်ရင်တို့တန်ခါတပားကိုဝိုင်းဝန်းရိုက်နှက်ခဲ့တဲ့အတွက်စိုက်ပိုင်ရှင်ဖြစ်သူဦးအောင်မိုးနဲ့လက်ဗရန်မျိုးမှာမြင့်ကျော်ဆိုသူတို့ကိုပုံမှန်295ကကြီး323 403တို့နဲ့ထောက်ချက်နယ်မြေရဲစခန်းမှာစခန်းမှုရဲအုပ်မြင့်လွင်ကတရားလိုပြုလုပ်ကမင်္ဂလာရုံမြို့နယ်တရားရုံးမှာဒီဇင်ဘာလ15ရက်နေ့ကတရားစွဲဆိုခဲ့ပြီးတရားလိုပြသက်သေ19ဦးတင်ပြထားတာဖြစ်တယ်လို့သိရပါတယ်